ကင်းနေပြီးလွယ်ကုံမြို့ထဲကလွယ်ထွေးရွာနဲ့ဒုံမူကလာရွာထဲကိုတိုက်ပွဲတစုံတရာမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံအမျိုးသမီးတယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇန်နဝါရီလ၃ရက်နေ့ကဒုံမူကလာရွာထဲကိုလက်နက်ကြီးနဲ့၆ကြိမ်လောက်ပစ်ခတ်ခဲ့တဲ့အပြင်လွယ်ထွေးရွာထဲကို၃ကြိမ်ပစ်ခတ်ခဲ့တာပါ။ဒီလိုပြစ်ခတ်တာကြောင့်လွယ်ထွေးရွာကအသက်28နှစ်အရွယ်မိုက်အေးကြီးတန်ရာရခဲ့ပြီးအသက်36နှစ်အရွယ်ဒွန်မရီးကခေါင်းနှံကြားနဲ့ခါးလေတဝိုက်လက်နက်ကြီးထိမှန်တာကြောင့်ပွဲချင်းပြီးသိမ်းဆုံးသွားတယ်လို့ကုညီဆောင်ရဲ့ပေးတူတွေကပြောပါတယ်။ဒွန်မုကလာရွာထဲကအသက်65နှစ်အရွယ်ဦးဦးရဲစုတူနဲ့နောက်ထပ်အမျိုးသားတစ်ယောက်တို့လည်းလက်နက်ကြီးကြီးစထိမှန်တန်ရာရရှိခဲ့ပါတယ်။2022ခုနှစ်ဒီဇင်ဘာလ1ရက်နေ့ရစပြီးဇန်နဝါရီလ4ရက်နေ့အထိတလကျော်ကာလအတွင်းကီနီပီထဲစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်အယက်တား2ယောက်သေဆုံးပြီး4ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကုညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။